ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကအော်တိုဘာလ16ရက်နေ့ကထုတ်ပြန်ခဲ့တဲ့ရွေးကောက်ပွဲကျင်းပမှုအခြေအနေမရှိတဲ့နေရာတွေနဲ့ပတ်သက်ပြီးထုတ်ပြန်ချက်ပေါ်တိုင်းရင်းသားပါတီအားကောင်းတဲ့မဲဆန္ဒနယ်မြေတွေအဓိကပါဝင်သွားတာကြောင့်တိုင်းရင်းသားပါတီတွေအားရောအောင်လုံနေသလားဆိုပြီးတန်တရားဖြစ်မိတယ်လို့ကချင်ပြည်နယ်ပြည်သူ့ပါတီ KSPP ပါတီဘိုးအောင်နိုင်ကော်မတီတွင်းမှုဦးကျန်ခုံကပြောပါတယ်အခုလိုထုတ်ပြန်ချက်ကြောင့်လက်ရှိအနိုင်ရပါတီတွေပုံမှန်အားကောင်းသွားမှာဖြစ်တယ်လို့တိုင်းရင်းသားပါတီတွေကိုထောက်ခံမဲ့မဲဆန္ဒနယ်မြေဆုံးရှုံးသွားတဲ့အတွက်ယုံကြည်မှုတိဆောက်တဲ့နေရာမှာလဲတိုင်းရင်းသားပါတီတွေနဲ့ယုံကြည်မှုတိဆောက်ဖို့လိုအပ်တယ်လို့လဲဆိုပါရယ်ဒီထုတ်ပြန်ချက်ထဲမှာကချင်ပြည်နယ်အတွင်းကကြေအောင်စု192အုပ်စုပါရှိပြီးဒီထုတ်ပြန်ချက်ဟာ KI တင်ပြလို့ဆုံးဖြတ်လိုက်တာမဟုတ်ပဲပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကတိုက်ရိုက်ထုတ်ပြန်ခဲ့တာဖြစ်တဲ့အတွက် UEC ကကြေညာမှာပဲသိရတယ်လို့မြကြီးနား KI ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြောပါရယ်ခင်ဗျာ